ရှိမှာပေါ်ခဲ့တာစရုပ်ဓာတ်ပကံမှာပေါ်ခဲ့တာအရင်တော့မြန်မာသားပေးသွားမရှိဘူးဒါဆိုမြန်မာသားပေးရေးတုံးနေမရှိဘူးလားဆိုရှိတယ်ဘာအနေနဲ့ရှိတာဆိုတော့အများခေါ်ပြူစာပေးပေါ့တနည်းရှေးဟောင်းမြန်မာသားပါဗျာဒါကြောင့်ဒီတို့ပကံခစ်မှာနာမည်ကြီးတဲ့ကြောက်စာရှင်များပြောကြည့်ပဲကြောက်စာလဲဗျာရာသားကုမာလားကြောက်စာညနာဘယ်နှဘက်ပါလဲ၄ဘက်ပါတယ်ဘာတွေနဲ့ရေးတော့ပြူမောမြန်မာပါဠိ၄ဘာသာနဲ့ထိုးမတာဘူးလေဗျာအဲ့ဒီပြူစာဆိုတဲ့ဟာရှေးဟောင်းမြန်မာသားပဲဗျာမြန်မာတွေမှာပြူလူမျိုးဆိုတာမြန်မာနဲ့ပြူဆိုတာအတူတူပဲဗျာရှေးကြတာနဲ့နောက်ကြတာဒါပဲကွာနွယ်တာလက်ထက်မှာဒီမြန်မာသားပေတွေတီထွင်ခဲ့တယ်ဒါကဆရာစောကြီးရေးတဲ့ယတစာပေအဖွင့်ဏီဒန်းဒီသားအောင်မှာပါပါတယ်အဖွင့်မှာပဲရေးတာပါဆရာကြီးဥဖေမောင်တင်ကတော့မြန်မာသားပေသမိုင်းဒါသူရေးတဲ့သားဟုတ်မြန်မာသားပေသမိုင်းမှာတော့သူကအနော်ရလက်တဲ့လောက်ကမဟုတ်ဘူးဒီထက်စောနိုင်တယ်တဲ့သူ့အထောက်ကဘာကိုထောက်လဲရာသာကုမာရကျောက်စာကိုထောက်တာရာသာကုမာရကျောက်စာကပါတဲ့စာပေအသွာလာဝါကြတိဆောက်ပုံဟာအနည်းဆုံး100လောက်အချိန်ယူရတာဖြစ်လိမ့်မယ်ပေါ့ဒါတူယူသနော်အတိအကျပြောတာမဟုတ်ဘူးဆရာကြီးဝေမောင်တင်တို့ရဲ့တပည့်ဖြစ်တဲ့ဆရာတော်ကြီးတို့ကြတော့မဟုတ်ဘူးအနော်ရလက်တက်ကထွန်းကားခဲ့တယ်ဆိုတော့အနော်ရလက်ကထွန်းကားခဲ့တာကိုရှင်များတို့တနေ့ကလည်းပြောပြီးပြီဆိုတော့ဗုဒ္ဓသာပေကိုတီထွင်မယ်ဆိုတဲ့အခါကျတော့ဘယ်ကနေယူလဲဗျာပါဠိစာပေနဲ့အိန္ဒိယတောင်ပိုင်းပေါ့အသောခခေဗုဒ္ဓခေတ်ကရေးခဲ့တဲ့ဗျမဏီရေးသားအဲ့ဒါနေတော့ဗုဒ္ဓသာပေကိုရေးခဲ့တယ်ပါဠိသက်ဝဟဟာရအဘိဓာဆရာတကုဦးထမြင့်ရေးပါတယ်ဒီပြောတော့ဗုဒ္ဓသာပေကနေဇလုံးပေါင်း4000ကျော်ဓာတ်ရိုက်ယူထားတာဥပမာဝါသနာတို့ဒုက္ခတို့ဒုက္ခတို့နေစဉ်နေသဒုဝတို့ဒီစကလုံးတွေပေါ့အဲ့ဒါစကလုံးပေါင်း4000ကျော်ရှိတယ်ပါဠိတော်နဲ့ဓာတ်ရိုက်ယူထားတဲ့ဟာတွေအဲ့ဒါကိုပြုစုထားတဲ့ကျမ်းကပါဠိသက်ဝဟဟာရအဘိဓာစေကုကျော်ထုတ်ပါတယ်မင်္ဂလာကဗျာရေးတဲ့ဆရာကြီးတကုဦးထမြင့်ရေးထားတဲ့ကျမ်းဖြစ်ပါတယ်ဒီတော့ဒီချိန်ပြည့်မယ်နေတာမပြီးဘူးမပြီးတော့မနှက်မှန်ဆက်ရမယ်ဒီသမိုင်းတွေဟုတ်လားမြန်မာသမိုင်းတွေရိုက်တပြီးတော့သူဟန်ဘွားခစ်ကိုလည်းအကျေတွင်ပြောချင်လို့ကျွန်တော်တို့မှတ်ခဲ့စရုဒ္ဓပကံလို့မှတ်ခဲ့တယ်မြန်မာသားပေတီထွင်ခဲ့တာစရုဒ္ဓပကံအဲ့တော့မြန်မာသားပေဘယ်ကနေယူပြီးတီထွင်ခဲ့တာလဲဗုဒ္ဓစာပေလို့အလွယ်မှတ်ခဲ့တယ်အဲ့တော့ဗုဒ္ဓစာပေကိုဖြုတ်လိုက်ရင်မြန်မာစာပေပြတ်သွားမြန်မာစာပေအရေးသားအတွေးခေါ်တွေကိုဖြုတ်လိုက်ရင်ဗုဒ္ဓစာပေလည်းကွဲပြီးဗုဒ္ဓစာပေနဲ့မြန်မာစာပေဆိုတာအညမညသဟသတာပဲတစ်ခုနဲ့တစ်ခုအပြန်အလှန်မိသေးပြုနေတာဖြစ်ပါတပြီးတော့ပါဠိတတ်ဆိုတာတော့ကျဲတရားမရှိဘူးမြန်မာစာပေထွန်းကားလာလို့တာတပြီးတော့ရဲ့ပရိယပฏิပတ်အကျင့်တွေဟာဒီနေ့မြန်မာပြည်မှာနှစ်ပေါင်းထောင်ချီပြီးကြာသွားတာပါဠိတော်တတ်ဆိုရင်တော့သိကြတယ်ဗကံခေဧဝခေလောက်ဆိုရင်ကွဲသွားတရားရှိတယ်ဒီနောက်ပိုင်းမလွယ်တော့အဲ့ဒါဆိုမြန်မာသားပေရဲ့ကျေးဇူးကဘယ်လောက်များသလဲပေါ့အဲ့ဒါကိုလည်းအရေးကြီးသိဖို့လိုပါတယ်ဗျာဒါအနွယ်တာပြီးတဲ့